This is not a phone. This is a super camera phone. Its periscope zoom brings you closer to the things you love. And its super spectrum sensor finds light in the dark. Discover the Huawei P30 series.ကိုပိုင်ဆိုင်ကဆိုင်အင်ကြီးကိုဒေါ်လာ3000နီးပါးနဲ့ရောင်းချခဲ့တဲ့နောက်ငွေကြေးအလုံးကိုလှူဒါန်းသွားဖို့အတွက် 50 cent ကစီစဉ်နေပါတယ်။ American Rakita အဆိုတော့ဟာ Connecticut က Farmington ရပ်ကွက်မှာရှိတဲ့အိတ်ခမ်း22ခန်းပါအင်ကြီးကိုပြီးခဲ့တဲ့12လကတည်းကအယောင်စင်းရင်တင်ခဲ့တာပါ။လက်တွေ့ရောင်းချတဲ့အချိန်မှာတော့ 50 cent သတ်မှတ်ထားတဲ့ခေါ်ဈေးထက် 84 ရာခိုင်နှုန်းလောက်ထိလျော့နေပြီးတော့ရောင်းထွက်သွားခဲ့ပါတယ်။ 50 cent ဟာဆိုင်အင်ကြီးကိုဒေါ်လာ 18.5 သန်းနဲ့အယောင်စင်းရင်တင်ခဲ့တာပါ။အခုတော့အမည်မဖော်ပြလို့သူတဦးကဒေါ်လာနှစ်သက်သက်မှ9သန်းပဲဈေးပေးဝယ်ယူသွားခဲ့တာဖြစ်ပါတယ်။ 50 cent ဟာအိမ်ရောင်းလို့ရတဲ့ငွေကြေးတွေအလုံးကို G-Unity Foundation ကိုလှူဒါန်းသွားမယ်ဆိုပြီးတော့သိရပါတယ်။အဲ့ဒီ Foundation ကို2003ခုနှစ်ကတည်းကသူကိုယ်တိုင်ထူထောင်ခဲ့တာပါ။ရည်ရွယ်ချက်ကတော့ American တန်တန်တရားကဝင်ငွေနှဲပါလို့နဲ့မိသားစုတွေကိုထောက်ပံ့ကူညီပေးဖို့ပါ။မူလက 50 cent ဟာဆိုင်အင်ကြီးတစ်ခုလုံးကို Foundation စီလှူဖို့စဉ်းစားခဲ့ပေမဲ့နောက်ပိုင်းမှာတော့အိမ်ကိုအရင်ရောင်းထုတ်ပြီးရရှိလာတဲ့ငွေတွေကိုပဲလှူဒါန်းပေးဖို့စိတ်ကူးပြောင်းလဲလိုက်တာပါ။အခုဆိုင်အင်ကြီးကို 50 cent မတိုင်ခင်ကကဘာကျော်လက်ဝဲသမားမိုက်တိုင်ဆန်ပိုင်ဆိုင်ခဲ့ပူပါတယ်18A ကကျန်ဝင်းနဲ့ခြံဝင်းတဲ့ကဆိုင်အင်ကြီးမှာကိုပိုင်နိုင်ကလပ်တခုအိမ်တွင်းရေကူကန်အာကစားရုံအတန်သွင်းစတူဒီယိုတွေအပြင်ရေချိုးကန်အိမ်သား25ခုအထိထည့်သွင်းတိစောက်ထားကြောင်းကိုလည်းသိရပါဗျ